မင်္ဂလာပါခင်ဗျာကျွန်တော်ကဒီနေ့သင်ခန်းစာလေးမှာဆိုရင် Microsoft Word မှာ table ဇယားခွက်တွေဆွဲတဲ့နည်းလမ်းလေးတွေကိုကျွန်တော်ဒီရဲ့သင်ခန်းစာလေးမှာသင်ပြပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့ Microsoft Word နဲ့ဇယားခွက်တွေဆွဲတဲ့အခါမှာကိုလိုအကျဉ်းတဲ့ပုံစံလေးတွေရအောင်ဇယားခွက်တွေကိုစနစ်တကျနဲ့ဆွဲထားအောင်ကျွန်တော်ဒီရဲ့သင်ခန်းစာလေးမှာသင်ပြပေးသွားမှာဖြစ်ပါတယ်ဒါလေးကိုလက်တွေ့ပြပေးဖို့ရအတွက် Microsoft Word software လေးတစ်ချက်လောက်ဖွင့်လိုက်ပါမယ် Microsoft Word software ပွင့်လာပြီဆိုရင်တော့အခုမှစပြီးတော့ဇယားခွက်တွေကိုဆွဲမှာဖြစ်တဲ့အတွက် Blank Document ဆိုတဲ့ tab ကိုကျွန်တော်တို့ဝင်ပေးရပါတယ် Blank Document ဆိုတဲ့ tab ကိုရောက်လာပြီဆိုရင်တော့ Microsoft Word မှာဇယားခွက်တွေဆွဲခြင်းနဲ့ဆိုရင်ကျွန်တော်တို့ Insert tab ထဲကိုကျွန်တော်တို့ဝင်ပေးရပါတယ်ကျွန်တော်တို့ဒီအပေါ်မှာ Home တို့ Insert တို့ Draw တို့ Design တို့ tab လေးတွေရှိတယ်ကျွန်တော်တို့ကဇယားခွက်တွေကိုဆွဲခြင်းတာဖြစ်တဲ့အတွက် Insert ဆိုတဲ့ tab ကိုဝင်ပေးရပါတယ်ဒီရဲ့နေရာလေးထဲမှာကျွန်တော်တို့ဘာသွားတွေ့ရလဲဆိုတော့ table ဆိုတာလေးတွေ့ရပါတယ်ကျွန်တော်တို့ကဇယားခွက်တွေဆွဲကျင်တာဖြစ်တဲ့အတွက် table ရဲ့အောက်မှာရှိနေတဲ့ down arrow key လေးကိုကျွန်တော်တို့တစ်ချက်နှိပ်ပြီးတော့မှအခုလိုမျိုး insert table ဆိုတဲ့နေရာလေးတွေကိုဝင်လို့ရပါတယ်ဒီမှာကျွန်တော်တို့ကဇယားခွက်တွေဆွဲကျင်တဲ့အခါမှာ insert table ဆိုတဲ့နေရာကနေပြီးတော့ mouse pointer လေးကိုထောက်ပြီးတော့မှကိုဆွဲမဲ့ဇယားခွက်အရေးအတွက်တွေကို row ကဘယ်နှ row column ကဘယ်နှခုကိုကြိုက်နေတဲ့အရေးအတွက်လေးတွေကို mouse pointer လေးတင်ပြီးတော့မှအခုလိုမျိုးလေးဆွဲလိုက်လို့ရပါတယ်ဒီလိုမျိုးကျွန်တော်တို့က insert table ဆိုတဲ့နေရာကနေပြီးတော့မဆွဲချင်ဘူးကိုကဇယားခွက်တွေကိုအတိအကျဆွဲချင်ပါတယ်ဆိုရင်တော့အောက်မှာရှိနေတဲ့ insert table ဆိုတဲ့နေရာလေးတွေကိုဝင်ပြီးတော့လဲဇယားခွက်လေးတွေကိုအတိအကျဆွဲလို့ရပါတယ် insert table ဆိုတဲ့နေရာလေးကိုဝင်လိုက်လို့ဆိုရင် number of column ဆိုတာရှိမယ် number of row ဆိုတာလေးရှိပါမယ်number of column ဆိုတာကတော့ column အရေအတွက်ကိုဘယ်နှခုဆွဲမှာလဲဆိုပြီးတော့မှကျွန်တော်တို့မေးတာဖြစ်ပါတယ် number of row ဆိုတာကတော့ row အရေအတွက်ဘယ်နှခုဆွဲမှာလဲဆိုတာလေးကိုကျွန်တော်တို့မေးတာဖြစ်ပါတယ်ကိုဆွဲမဲ့အရေအတွက်လေးတွေကိုကျွန်တော်တို့ရိုက်ထည့်ပေးရမှာဖြစ်ပါတယ် column ဆိုတာကတော့ကျွန်တော်တို့အထောင်လိုက်အနေအထားတွေကို column လို့ခေါ်ပြီးတော့မှဇယားခွက်တွေမှာအလျားလိုက်အနေအထားတွေကိုတော့ကျွန်တော်တို့ row လို့ခေါ်ပါတယ်ဒါကြောင့် column အရေအတွက်ကိုတော့ကျွန်တော်က3ခုလောက်ပဲဆွဲလိုက်ပါမယ်row အရေအတွက်ကိုလည်း3ခုပဲဆွဲမှာဖြစ်တဲ့အတွက်3လို့ရိုက်ထည့်မယ်ဒီလိုမှမဟုတ်2ခုပဲဆွဲချင်တယ်ဆိုရင်တော့2လို့ပဲရိုက်ထည့်လိုက်မယ်ဒါလေးတွေကျွန်တော်တို့ကကိုယ့်ရဲ့စိတ်တိုင်းကျကိုဆွဲမဲ့အရေးအတွက်လေးတွေထည့်ပြီးသွားပြီဆိုရင်တော့ okay ဆိုတာလေးကိုနှိပ်ပေးလိုက်ပါမယ်နှိပ်လိုက်တာနဲ့တပြိုင်နက်ဒီမှာကျွန်တော်တို့ဇယားခွက်လေးစပြီးတော့မှ Microsoft Word ထဲမှာရောက်ရှိလာပြီဖြစ်ပါတယ်ဒီလိုမျိုးလေးရောက်လာပြီဆိုရင်တော့ဇယားခွက်တစ်ခုလုံးကိုကျွန်တော်တို့ select လေးပေးလိုက်ပါတယ်select all ပေးတဲ့အခါမှာသူ့ရဲ့ဘေးမှာရှိနေတဲ့အပေါင်းလက္ခဏာလေးကို click တစ်ချက်နဲ့ select all ပေးလို့ရတယ်ဒီလိုမှမပေးချင်ဘူးဆိုရင်လည်း mouse ရဲ့လက်ကလစ်လေးနဲ့ဖိဆွဲပြီးတော့လည်းကိုကြိုက်နေတဲ့ဆဲခွက်လေးတွေကို select ပေးလို့ရပါတယ်ဒီလိုမျိုး select ပေးပြီးသွားပြီဆိုရင်တော့ကိုအသုံးပြုမဲ့ဖောင်လေးကိုအရင်ဆုံးပြောင်းပေးရမှာဖြစ်ပါတယ် home tab ထဲကနေပြီးတော့ဖောင်ပြောင်းတဲ့နေရာလေးမှာကိုအသုံးပြုမဲ့ဖောင်လေးကိုပြောင်းပေးရမှာဖြစ်ပါတယ်ကျွန်တော်ကတော့ဒီမှာကပြည်ထောင်စုဖောင်နဲ့ပဲစာရိုက်တာဖြစ်တဲ့အတွက်ပြည်ထောင်စုစွာလေးကိုပြောင်းပေးထားပါတယ်စလုံးဖောင်းဆိုင်ကိုတော့7လောက်လေးထားခဲ့လိုက်ပါတယ်ပြီးရင်တော့ကျွန်တော်စလုံးလေးတွေကိုတိတာထင်ရှားစေဖို့ရာအတွက်ဘိုးလေးထည့်ခဲ့လိုက်ပါတယ်ဒါလေးတွေအားလုံးချိန်ပြီးသွားပြီဆိုရင်တော့ဆဲခွက်တစ်ခွက်ထဲမှာကလစ်တစ်ချက်ပြန်နှိပ်ကာစာလေးပြန်ချပြီးတော့မှကိုရေးချင်တဲ့စာလေးတွေကျွန်တော်တို့ရေးပေးလို့ရပါတယ်အခုလောလောဆယ်စာတွေရိုက်တဲ့အခါမှာအင်္ဂလိပ်စလုံးတွေဝင်နေပါတယ်ကျွန်တော်တို့ကမြန်မာစာရေးချင်တာဖြစ်တဲ့အတွက် Windows နဲ့ Space bar နဲ့ကိုတစ်ချက်နှိပ်ပြီးတော့မှ keyboard ပြောင်းတဲ့နေရာလေးမှာ Windows ကနေပြီးတော့ဘေးရင်ပါလာတဲ့မြန်မာ virtual order keyboard လေးနဲ့ပဲစာရိုက်ပါမယ်ကျွန်တော်ဒီမှာ number စင်ဆိုပြီးတော့မှခေါင်းစဉ်လေးတက်ခဲ့လိုက်ပါတယ်နံပါတ်စဉ်ရေးပြီးသွားတဲ့အချိန်မှာနောက်ထပ်ဆဲခွက်လေးတစ်ခွက်ကိုကူးသွားဖို့ရာအတွက် keyboard ကနေပြီးတော့တက်ကီးလေးခုန်ပြီးတော့မှနောက်ဆဲခွက်တစ်ခွက်ကိုကူးလို့ရပါတယ်ပြီးရင်တော့ကျွန်တော်ဒီမှာနောက်ထပ်ခေါင်းစဉ်လေးရေးလိုက်ပါမယ်အမျိုးအမည်ပေါ့ပြီးရင်တော့တက်လေးခုန်ပြီးတော့မှနောက်ဆဲခွက်ကိုကူးပါတယ်ဒီရဲ့ဆဲခွက်လေးမှာတော့ကျွန်တော်တန်ဖိုးငွေဆိုပြီးတော့မှကျွန်တော်ရေးလိုက်ပါမယ်ပြီးရင်နောက်ဆဲခွက်လေးကိုအောက်ကိုကူးချင်တာဖြစ်တဲ့အတွက်တက်ကိုခုန်လိုက်တယ်ဆိုရင်သူ့လိုအောက်ကဆဲခွက်လေးကိုကူးသွားတာတွေ့ရပါလိမ့်မယ်နံပါတ်စဉ်1တက်ခုံလိုက်ပါမယ်ဒီမှာတော့ကျွန်တော်တို့ကကိုရေးချင်တဲ့စာလေးတွေရေးပေါ့နော်ကျွန်တော်ဒီမှာကွန်ပျူတာဆိုပြီးတော့ရေးလိုက်ပါတယ်9,500,000ဆိုပြီးတော့ရေးလိုက်မယ်အောက်မှာကျွန်တော်တို့ကဆဲခွက်လေးတွေထပ်ပြီးတော့မှတိုးရတော့မယ်ဒီလိုမျိုးတိုးဖို့ရာအတွက်ကျွန်တော်တို့ဒီမှာနောက်ဆုံးဆဲခွက်လေးကိုရောက်ပြီဆိုရင် keyboard ကနေတက်တစ်ချက်ခုံလိုက်သူ့လိုအောက်မှာဆဲခွက်လေးထပ်တိုးပြီးသွားတာကိုတွေ့ရပါလိမ့်မယ်တက်လေးခုံပြီးတော့ပဲရေးပါတယ်keyboard ဆိုပြီးတော့ရေးလိုက်တယ်
18000ပေါ့နော်ကျွန်တော်တက်တစ်ချက်ခုံပြီးတော့ဆဲခွက်လေးအသစ်ထပ်ပြီးတော့မှတိုးလိုက်ပါတယ်နံပါတ်3ကျွန်တော်ဒီမှာစပွဲတင်နာရီဆိုပြီးတော့ကျွန်တော်ရေးလိုက်ပါတယ်သူ့ကိုတော့1000ခွဲပေါ့ကျွန်တော်တို့အခုလိုမျိုးလေးရေးလိုက်တယ်ဒီတော့ကျွန်တော်တို့ကဇယားခွက်လေးဆွဲပြီးသွားပြီဇယားခွက်ထဲမှာစာရီလဲကျွန်တော်တို့ရေးမဲ့စာရီရေးပြီးသွားပြီရေးလိုက်တဲ့အချိန်မှာဆိုရင်ကျွန်တော်တို့ဇယားခွက်လေးတွေကကျဲတဲ့နေရာကကျဲကျွန်တော်တို့ဇယားခွက်လေးတွေကိုကျွန်တော်တို့အချုံအချက်လှုပ်ချင်တဲ့အခါမျိုးလေးတွေရှိတယ်ဒီမှာဆိုရင်ဆဲခွက်တွေကအရန်ကျဲနေပါတယ်ဒါကြောင့်ကျွန်တော်တို့ကဒီလိုပုံစံလိုချင်တာမဟုတ်ဘူးဆဲခွက်လေးတွေကိုအချုံအချက်လှုပ်ချင်ပါတယ်ဆိုရင်ကိုချုပ်ချင်တဲ့ဆဲခွက်လေးပေါ်မှာအခုလိုမျိုးလေးဟိုဘက်ဒီဘက်အများလေးပေါ်အောင်ထောင်းပြီးပြီဆိုမှမောက်ရက်လက်ကလစ်လေးနဲ့ဖိဆွဲပြီးတော့မှချုံလိုက်တယ်ဆိုရင်အခုလိုမျိုးဇယားခွက်လေးကကျွန်တော်တို့ကျင်းသွားတာကိုတွေ့ရပါလိမ့်မယ်ဇယားခွက်ကအရန်ကျဲနေလို့အချုံအချက်လှုပ်ချင်တဲ့ဒီလိုမျိုးပုံစံနဲ့ကျွန်တော်တို့လုပ်လို့ရပါတယ်ဒါဆိုရင်ဒီမှာဇယားခွက်လေးတွေကအနှဲငယ်ကျွန်တော်တို့ကျင်းသွားပြီဖြစ်ပါတယ်ဒီတော့ဇယားခွက်တွေကတော့ကျင်းသွားတာဟုတ်တယ်သူတို့တွေမှာကျွန်တော်တို့အခုဒီမဲ့ဘေးဘောင်လေးတွေမှာဒီပုံစံတိုင်းလေးဝင်နေတယ်မြင်းချောင်းတိုင်းလေးဝင်နေတယ်ကျွန်တော်တို့ကဇယားခွက်ရဲ့ဘောင်တွေကိုပြင်ကျင်တယ်အခုလိုမျိုးဘေးဘောင်ခတ်ထားတဲ့ဘောင်လေးတွေကိုဒီဇိုင်းတွေပြင်ကျင်တယ်ဆိုရင်တော့အရင်ဆုံးကျွန်တော်တို့ဆလာအောလေးမှတ်ပေးရပါတယ်ဆလာအောမှတ်ပြီးသွားပြီဆိုရင်တော့ table design ဆိုတဲ့အထဲမှာကျွန်တော်တို့အခုလိုမျိုး table တွေကို design တွေကိုကြိုက်နေတဲ့တာကိုပြောင်းလို့ရပါတယ်ကျွန်တော်တို့ကဘယ်လိုပုံစံနဲ့လိုချင်လဲကိုလိုချင်တဲ့ပုံစံလေးကိုကလစ်ထောက်လိုက်တာနဲ့တပြိုင်နက်သက်ဆိုင်ရာဇယားခွက်ပုံစံလေးတွေသူ့လို design လေးတွေပြောင်းပေးတာကိုတွေ့ရပါလိမ့်မယ်မကြိုက်ပါဘူးဆိုရင် control z ကိုနှိပ်ပြီးတော့နောက်ကိုပြန်ဆုပ်လို့ရတယ်ကျွန်တော်တို့ကဒီထဲမှာပါနေတဲ့ဇယားခွက်ဒီဇိုင်းတွေကိုကျွန်တော်တို့လုံးဝမကြိုက်ပါဘူးကိုယ့်ရဲ့စိတ်တိုင်းကျဇယားခွက်လေးတွေကိုဖန်တီးမယ်သူ့မှာခတ်ထားတဲ့အပြင်ဘက်ကဘေးဘောင်လေးတွေကိုပုံစံမကြိုက်လို့ဒီဇိုင်းတွေပြောင်းချင်တာဖြစ်တဲ့အတွက်ကျွန်တော်တို့ဒီမှာ border ဆိုတဲ့နေရာတွေကိုဝင်ပြီးတော့မှကိုကြိုက်နေတဲ့ border ပုံစံလေးတွေကိုရွေးလို့ရတယ်ပြီးရင်တော့ဒီရဲ့နေရာလေးမှာမြင်းချောင်းလေးဖြစ်နေတဲ့အတွက်ကျွန်တော်တို့ခတ်ထားတဲ့ဘေးဘောင်တွေကမြင်းချောင်းပုံစံလေးတွေနဲ့ဝင်နေတာဖြစ်ပါတယ်ကျွန်တော်တို့ကဒါဆိုရင်ဒီထက်ကနေပြီးတော့ dotted line လေးတွေရွေးလိုက်မယ်ပြီးပြီဆိုရင်တော့ကျွန်တော်တို့ဒီမှာချက်ချင်းတန်းပြီးတော့မှဘောင်လေးတွေက dotted line လေးတွေမပြောင်းနေသေးဘူးသူ့ရဲ့ dotted line site လေးတွေကိုတော့ကျွန်တော်တို့ဒီထက်ကနေပြီးတော့ကိုကြိုက်နေတဲ့ site ကိုချိန်လို့ရပါတယ်ကိုကဒီ line လေးတွေကိုကျွန်တော်တို့နည်းနည်းလေးခက်ချူချူလေးလိုချင်လားပေါ့နော်တိတိလေးတွေပဲလိုချင်လားကျွန်တော်ကတော့ဒီမှာ1လောက်နဲ့ထားလိုက်ပါမယ်ပြီးပြီဆိုရင်တော့ကျွန်တော်တို့ကဒီပေါင်းနေအားလုံးပြောင်းဖို့ရာအတွက် border တွေကနေပြီးတော့ all border ဆိုတာလေးကိုနှိပ်ပေးရပါတယ် border တွေကနေပြီးတော့ all border ဆိုတာကိုနှိပ်လိုက်တာနဲ့တပြိုင်နက်ဒီမှာအစောနာကလိုမျိုးဘောင်လေးတွေကမြင်းချောင်းပုံစံမဟုတ်တော့ဘဲနဲ့ dotted line ပုံစံလေးတွေကျွန်တော်တို့ဝင်သွားတာကိုတွေ့ရပါလိမ့်မယ်ဒီတော့နောက်တစ်ခုကျွန်တော်တို့ဒီရဲ့ဘောင်ကာလာလေးကအခုလောလောဆယ်အမဲရောင်ကာလာလေးဝင်နေပါတယ်ကျွန်တော်တို့ကသူ့ကိုမဲရောင်နဲ့မထားချင်ပါဘူးအနီရောင်ပြောင်းချင်တယ်ဆိုရင်လည်းပြောင်းလို့ရတယ်ပြောင်းဖို့ရာအတွက်ကတော့ကျွန်တော်တို့ပန်ကာလာဆိုတဲ့ထဲကိုဝင်ပေးရတယ်ပန်ကာလာတဲကိုဝင်ပြီးသွားပြီဆိုရင်ဒီထဲမှာကိုကြိုက်နေတဲ့ကာလာအရောင်လေးကိုရွေးလိုက်ရွေးပြီးသွားတာနဲ့တပြိုင်နက်သူ့ရဲ့ကာလာလေးကတော့ချက်ချင်းတန်းပြီးတော့ပြောင်းလဲသွားမှာမဟုတ်သေးဘူးပြောင်းဖို့ရာအတွက်ကျွန်တော်တို့ border တွေကနေ all border ဆိုတာလေးကိုထပ်ပြီးတော့နှိပ်ပေးရပါတယ်ဒါမှပဲကျွန်တော်တို့ဒီမှာကိုချယ်လိုက်တဲ့အကြောင်းလေးတွေကအခုလိုမျိုးပြောင်းသွားမှာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ဇယားခွက်ရဲ့အပြင်ဘက်ဘေးဘောင်လေးတွေရဲ့ဒီဇိုင်းတွေကိုပြင်ကျင်တဲ့အခါမှာအခုနီလန်လေးတွေအတိုင်းပြောင်းလို့ရပါတယ်ပြီးရင်နောက်တစ်ခုကျွန်တော်တို့ဒီမှာအခုလောလောဆယ်ကျွန်တော်တို့ဒီမှာဆွဲထားတဲ့ဇယားခွက်လေးတွေက3ခွက်ပဲကျွန်တော်တို့ column 3ခုပဲဆွဲထားတယ်ဒါဆိုရင်ဒီဘက်အလဲကောင်ဘေးလေးမှာဇယားခွက်လေးတစ်ခုထပ်ပြီးတော့တိုးချင်ပါတယ်ဆိုရင်သူ့ရဲ့ဒီအပေါ်နားလေးကိုထောက်လိုက်လို့ဆိုအပေါင်းလက္ခဏာလေးပေါ်တယ်ကလေးတစ်ချက်နှိပ်ပြီးတော့မှဇယားခွက်အသစ်လေးတစ်ခုထပ်ပြီးတော့မှတိုးလို့ရတယ်ဒီလိုမျိုးမတိုးချင်ပါဘူးဆိုရင်လည်းနောက်ထပ်တိုးလို့ရတဲ့နီလန်းလေးတစ်ခုရှိပါတယ်ကိုတိုးချင်တဲ့ဇယားခွက်တွေကိုအရင်ဆုံး column တစ်ခုလုံးကိုဆက်လက်လေးပေးတာဆက်လက်ပေးပြီးသွားပြီဆိုရင်တော့ဒီဆဲခွက်ရဲ့နောက်မှာဇယားခွက်အလွတ်တစ်ခုထပ်ပြီးတော့တိုးချင်တာဖြစ်တဲ့အတွက်အပေါ်ဘားတန်းလေးမှာ၄ရောက်ဆိုတဲ့ထဲကိုဝင်ပေးရပါတယ်၄ရောက်ဆိုတဲ့ထဲမှာ insert right ဆိုရင်တော့သူကညာဘက်အချမ်းကနေပြီးတော့တိုးမယ် insert left ဆိုရင်တော့ဒီဆဲခွက်ရဲ့ဘယ်ဘက်အချမ်းကနေပြီးတော့တိုးပါလိမ့်မယ် insert below ဆိုရင်တော့ဒီဆဲခွက်ရဲ့အောက်ကနေပြီးတော့တိုးပါလိမ့်မယ် insert above ဆိုရင်တော့ဒီဆဲခွက်ရဲ့အပေါ်ဘက်အချမ်းကနေပြီးတော့တိုးသွားပါလိမ့်မယ်ကျွန်တော်တို့ကလက်ရှိတိုးချင်တာကဒီဆဲခွက်ရဲ့နောက်ကနေပြီးတော့တိုးချင်တာဖြစ်တဲ့အတွက် insert right ဆိုတာလေးကိုရွေးလိုက်မယ်ဒါဆိုရင်တော့ဒီမှာနောက်မှာဆဲခွက်အလွတ်လေးတစ်ခုထပ်ပြီးတော့မှတိုးလာတာလေးကိုတွေ့ရပါလိမ့်မယ်
ကိုကြိုက်တဲ့နီလန်းနဲ့ကျွန်တော်တို့ပေါ့နော်သူ့ကိုလည်းအချုံအချက်လေးတွေထပ်ပြီးတော့မှပြုလုပ်လို့ရပါတယ်ပြီးရင်နောက်ထပ်တစ်ခုဇရာကွက်တစ်ခုလုံးကိုကျွန်တော်တို့ဆက်လက်လေးပေးရင်ပေးထားပြီးတော့မှဒီအောက်ခြေလေးကနေပြီးတော့အခုလိုမျိုးလေးမောက်ရဲ့လက်ကလစ်လေးနဲ့ဖိဆွဲလိုက်တယ်ဆိုရင်ဇရာကွက်ကအခုလိုမျိုးလေးကျဲသွားတာကိုတွေ့ရပါလိမ့်မယ်ဇရာကွက်ကကျဲသွားတဲ့အချိန်မှာစာတွေကဇရာကွက်ရဲ့အပေါ်ဘက်ဘေးလေးမှာကတ်နေတယ်အလဲကောင်စင်တာတက်တဲ့လေးကိုကျွန်တော်တို့ကချိန်ကျင်တဲ့အခါမျိုးလေးတွေမှာဆိုရင်ကိုချိန်ကျင်တဲ့ဆဲကွက်လေးတွေကိုအရင်ဆုံးဆက်လက်မှတ်ထားမယ်ဆက်လက်မှတ်ပြီးသွားပြီဆိုရင်တော့၄ရောက်ဆိုတဲ့တက်ထဲကနေပြီးတော့အလိုင်းချိန်တဲ့နေရာလေးမှာကျွန်တော်တို့ဒီမှာအပေါ်ဘက်အချမ်းလေးကိုကတ်နေပါတယ်အလဲကောင်ကိုရွေးလိုက်တယ်ဆိုရင်တော့အလဲကောင်ကတ်သွားမယ်အလဲကောင်စင်တာတက်တဲ့လေးကိုထားချင်တာဖြစ်တဲ့အတွက်အလဲကောင်စင်တာတက်တဲ့လေးမှာထားပေးလိုက်ဒါဆိုရင်တော့ကျွန်တော်တို့ရေးထားတဲ့စာတွေကဇရာခွက်ရဲ့အလဲကောင်စင်တာတက်တဲ့လေးမှာကျွန်တော်တို့ရောက်ရှိနေတာကိုတွေ့ရပါလိမ့်မယ်ပြီးရင်နောက်ထပ်တစ်ခုဒီလောလောဆယ်ကျွန်တော်ဒီမှာနံပါတ်စင်ဆိုတဲ့ရေးထားတဲ့စလုံးလေးကအတက်လိုက်အနေထားလေးပဲရေးထားပါတယ်သူ့ကိုကျွန်တော်တို့ကနံပါတ်စင်ဆိုတဲ့စလုံးလေးကိုဒေါင်းလိုင်းလေးရေးချင်တယ်ဆိုရင်လည်းရတယ်ကိုရေးထားတဲ့စလုံးလေးကိုဆက်လက်လေးပေးလိုက်ပြီးတော့ရင်တော့၄ရောက်ဆိုတဲ့အထက်ကနေတက်ဒါရိုက်ရှင်ဆိုတဲ့နေရာလေးမှာကလစ်တစ်ချက်နေလိုက်ဒါဆိုရင်နံပါတ်စင်ဆိုတဲ့စလုံးလေးကအခုလိုမျိုး downline အနေထားလေးပြောင်းသွားမှာဖြစ်ပါတယ်ကျွန်တော်တို့ကနံပါတ်စင်ကဒီပုံစံတိုင်းမလိုချင်ပါဘူးဒီဘက်ကနေပြီးတော့လှည့်တဲ့ပုံစံလိုချင်တယ်ဆိုရင် တက် direction ဆိုတဲ့နေရာလေးမှာနောက်တစ်ခေါက်ထပ်နေလိုက်ဒါဆိုရင်တော့အခုလိုမျိုးလေးစလုံးကဟိုဘက်ဒီဘက်လှည့်ပေးသွားတာကိုကျွန်တော်တို့တွေ့ရပါလိမ့်မယ်ဒါဆိုကျွန်တော်တို့ဒီထိနားလည်လောက်မယ်လို့ထင်တယ်ပြီးရင်နောက်ထပ်တစ်ခုဆဲခွက်တွေကိုကျွန်တော်တို့ကပေါင်းကျင်တဲ့အခါမျိုးလေးတွေရှိတယ်နှစ်ခွက်တစ်ခွက်ပေါင်းကျင်တဲ့အခါမျိုးလေးတွေသုံးခွက်တစ်ခွက်ပေါင်းကျင်တဲ့အခါမျိုးလေးတွေရှိတယ်အခုဒီမှာဆိုရင်ကျွန်တော်ကဒီရဲ့ဆဲခွက်နဲ့ဒီဆဲခွက်နဲ့နှစ်ခွက်ကိုနှစ်ခွက်တစ်ခွက်ပေါင်းလိုက်ချင်ပါတယ်ဒါကြောင့်ကိုပေါင်းကျင်တဲ့ဆဲခွက်လေးတွေကိုဆက်လက်မှတ်ထားမယ်ဆက်လက်မှတ်ပြီးသွားပြီဆိုရင်တော့၄ရောက်ဆိုတဲ့ထဲကနေပေါင်းကျင်တာဖြစ်တဲ့အတွက်မှတ်ဆဲဆိုတာလေးနဲ့ကျွန်တော်တို့ပေါင်းလိုက်လို့ရပါတယ်ဒါဆိုရင်တော့ဒီဆဲခွက်လေးကတစ်ခွက်ထဲအနေနဲ့ကျွန်တော်တို့ပေါင်းသွားတာကိုတွေ့ရပါလိမ့်မယ်ပေါင်းကျင်တဲ့အခါမှာဆက်လက်ပေးပြီးတော့မတ်ဆဲဆိုတာလေးနဲ့ပေါင်းလို့ရပါတယ်အခုလောလောဆယ်မတ်ဆဲလေးကဒီမှာအလုံးမလုံးဘူးမိန်နေတယ်ဘာကြောင့်လဲဆိုရင်ဆဲခွက်တစ်ခွက်ထဲအနေနဲ့ဖြစ်နေတာဖြစ်တဲ့အတွက်ပေါင်းလို့မရဘူးပေါင်းကျင်တာဖြစ်တဲ့အတွက်ဆဲခွက်နှစ်ခွက်ဒါမှမဟုတ်နှစ်ခွက်ထက်ကျော်တဲ့အရေးအတွက်တွေကိုဆက်လက်ပေးထားလိုက်မှမတ်ဆဲဆိုတာလေးကအလုံးလုံးမှာဖြစ်ပါတယ်လက်ရှိဒီဆဲခွက်လေးကကျွန်တော်တို့နှစ်ခွက်တစ်ခွက်ပေါင်းမိလိုက်တယ်ပြန်ပြီးတော့မှတစ်ခွက်နှစ်ခွက်ပြန်ပြီးတော့ခွဲကျင်တယ်ဆိုရင်ရောဘယ်လိုခွဲရလဲခွဲကျင်တယ်ဆိုရင်တော့ကျွန်တော်တို့က split cell ဆိုတာလေးနဲ့ကျွန်တော်တို့ခွဲလို့ရပါတယ်လက်ရှိပေါင်းထားတဲ့ cell ခွက်လေးမှာကာစာချတာ၄ရောက်ထဲကနေပြီးတော့ split cell ဆိုတာလေးကိုနှိပ်လိုက်နှိပ်ပြီးသွားပြီဆိုရင်တော့ကိုက cell ခွက်အရေအတွက်တွေကိုဘယ်လိုပြန်ပြီးတော့မှခွဲကျင်တာလဲနံပါတ် column အရေအတွက်ဘယ်နှခုခွဲကျင်တာလဲ row အရေအတွက်ဘယ်နှခုခွဲကျင်တာလဲကိုခွဲကျင်တဲ့အရေအတွက်ကိုရိုက်ထည့်ပေးရမှာဖြစ်ပါတယ်ကျွန်တော်ကဒီမှာ column ကိုတော့တစ် column ပဲခွဲကျင်တာဖြစ်တဲ့အတွက်တစ်လို့ရိုက်ထည့်ပါတယ်row အရေအတွက်ကိုတော့နှစ်ခုခွဲကျင်တာဖြစ်တဲ့အတွက်နှစ်လို့ရိုက်ထည့်မယ်ပြီးပြီဆိုတာနဲ့ okay လေးနှိပ်လိုက်ဒါဆိုရင်တော့ကျွန်တော်တို့ဆဲခွက်လေးကနှစ်ခွက်ပြန်ပြီးတော့မှခွဲသွားတာကိုတွေ့ရပါလိမ့်မယ်ပေါင်းကျင်တဲ့ဆိုရင်ဆက်လက်မှတ်ဆဲနဲ့ပေါင်းမယ်ခွဲကျင်တဲ့ဆိုရင်တော့ split ဆဲနဲ့ကျွန်တော်တို့ခွဲလို့ရပါတယ်ဒါဆိုကျွန်တော်တို့အားလုံးဒီထိနားလည်လောက်မယ်လို့ထင်ပါတယ်ပြီးရင်နောက်ထပ်တစ်ခုကျွန်တော်တို့ဒီမှာ draw table ဆိုတာလေးရှိပါတယ်၄ရောက်ထဲကနေပြီးတော့ draw table ဆိုတဲ့ထဲကနေကျွန်တော်တို့ဝင်လို့ရတယ်ဒါမှမဟုတ် insert ထဲက table ဆိုတဲ့နေရာလေးကနေ draw table ဆိုတဲ့နေရာကနေလည်းသွားလို့ရတယ်ကိုကြိုက်တဲ့နီလန်းနဲ့သွားလို့ရပါတယ်ကျွန်တော်ဒီရဲ့ဆဲခွက်လေးမှာမြင်းဆောင်ပုံစံလေးပေါ့နော်ကျွန်တော်တို့ကန့်လန့်ဖြတ်ဘောင်လေးတွေခတ်ချင်ပါတယ်ဆိုရင်ကျွန်တော်တို့၄ရောက်ထဲကနေပြီးတော့ draw table ဆိုတာလေးကိုယူပြီးတော့မှမောက်ရဲ့လက်ကလေးလေးနဲ့အဆောင်ပုံစံလေးဖိဆွဲလိုက်ဒါဆိုရင်ကျွန်တော်တို့ဒီမှာဇရာခွက်လေးမှာအခုလိုမျိုးအဆောင်ပုံစံလေးဘောင်လေးတွေခတ်ပြီးသွားတာကိုကျွန်တော်တို့တွေ့ရပါလိမ့်မယ်သူ့ကိုပြန်ဖြတ်ချင်တယ်ဆိုရင်တော့ eraser ဆိုတာလေးကိုယူပြီးတော့မှအခုလိုမျိုးလေးဖြတ်လိုက်လို့ရပါတယ်ဆွဲချင်တယ်ဆိုရင်တော့ draw table နဲ့ဆွဲမယ်ဖြတ်ချင်တယ်ဆိုရင်တော့ eraser နဲ့ဖြတ်လို့ရပါတယ် draw table ကိုယူလိုက်ပါမယ်ကျွန်တော်ဒီကနေပြီးတော့မှဒီလိုလေးဆွဲလိုက်မယ်ပေါ့အခုလိုမျိုးလေးအဆောင်ပုံစံလေးဆွဲလိုက်ပါမယ်ပြီးရင်တော့ဒီအောက်မှာလည်းကျွန်တော်ဒီမှာ draw table လေးကိုယူပြီးတော့မှအလဲကောင်မှာဒီလိုမျိုးပုံစံလေးကျွန်တော်တို့ဆွဲလိုက်မယ်ပေါ့နော်ဒါလေးတွေကကျွန်တော်တို့ဒီရဲ့အထဲမှာပါတဲ့ draw table ဆိုတာလေးကစိတ်တိုင်းကျ table တွေကိုကျွန်တော်တို့ဆွဲတဲ့အပိုင်းလေးတွေဖြစ်ပါတယ်ဒီအောက်လေးမှာကျွန်တော်ဆဲခွက်တစ်ခွက်လေးထပ်ပြီးတော့မှဆွဲချင်ပါတယ်ဆိုရင်လည်း
draw table လေးကိုယူပြီးတော့မှမောက်ရဲ့လက်ကလစ်လေးနဲ့ဖိဆွဲမယ်ကျွန်တော်တို့အခုလိုမျိုးလေးဆွဲလိုက်လို့ရပါတယ်ဒါဆိုရင်လည်းဒီမှာဆဲခွက်လေးကတကွက်ထဲအနေနဲ့တည်တံ့ထပ်ပြီးတော့ဝင်လာတာလေးကိုတွေ့ရပါလိမ့်မယ်ကျွန်တော်တို့က Microsoft Word နဲ့စာရေးတွေလုပ်တဲ့အခါမှာဇယားကွက်လေးတွေကိုကိုလိုအပ်တယ်လို့မျိုးပုံဖော်ပြီးတော့မှဆွဲလို့ရအောင်ကျွန်တော်တို့ဒီရဲ့အထဲမှာပါတဲ့တူးလေးတွေကိုကျွန်တော်တို့ကောင်းကောင်းနားလည်ထားမှအဆင်ပြေမှာဖြစ်ပါတယ်ဒါကြောင့်အခုကျွန်တော်ဒီရဲ့ဇယားကွက်လေးကိုဆွဲပြတဲ့ထဲမှာဆိုရင်ကျွန်တော်တို့အရာအလုံးကျွန်တော်တို့ပါတယ်ပေါ့နော်ဒီဆွဲကျင်တဲ့အခါမှာဘယ်လိုပုံစံလေးတွေဆွဲကျင်လဲကိုဆွဲကျင်တဲ့ပုံစံလေးတွေအကုန်လုံးကိုအခုသင်ပြပေးတဲ့နီလန်လေးတွေအတိုင်းကျွန်တော်တို့အသုံးပြုလို့ရပါတယ်အခုဒီမှာဆိုရင်ကျွန်တော်တို့က draw table 2 ဝင်နေပါတယ်သူ့ကိုပြန်ဖြောက်ဖို့ရာအတွက် draw table ဆိုတာလေးကိုကလစ်တစ်ချက်နှိပ်လိုက်ပုံမှန်အတိုင်းလေးပြန်ပြီးတော့မှဖြစ်သွားပြီဖြစ်ပါတယ်ပြီးရင်ကျွန်တော်တို့ကဒီအပေါ်ဆုံးကဆဲခွက်လေးကိုတော့ခေါင်းစဉ်ဖြစ်တဲ့အတွက်ကိုယ့်ရဲ့စိတ်တိုင်းကျအယောင်ကာလာလေးထည့်ချင်တယ်ဆိုရင် table design ဆိုတဲ့ထဲကိုဝင်ပြီးတော့မှ shady ဆိုတဲ့ထဲကိုဝင်နေကိုကြိုက်တဲ့အယောင်ကာလာလေးတွေကိုကျွန်တော်တို့ခြေခဲ့လိုက်လို့ရပါတယ်အဝါရောင်လေးခြေမလားသူကတော့ကျွန်တော်တို့ဒီမှာအယောင်ကာလာလေးတွေခြေတဲ့အပိုင်းလေးတွေဖြစ်ပါတယ် shady ဆိုတာကတော့ဇယားခွက်ရဲ့အတွင်းထဲကကာလာကိုကျွန်တော်တို့အယောင်ခြေချင်တဲ့အခါမှာအဓိကအသုံးပြုတာဖြစ်ပါတယ်ဒါဆိုအားလုံးနားလည်လောက်မယ်လို့ထင်ပါတယ်ဒီရဲ့သင်ခန်းစာလေးကလက်တွေ့လုပ်ငန်းခွင်မှာလည်းအရန်သုံးဝင်မဲ့သင်ခန်းစာလေးတစ်ခုဖြစ်တဲ့အတွက်ကိုယ်တိုင်နားလည်သဘောပေါက်အောင်တေချာလေးလိုက်ပြီးတော့မှလေ့ကျင့်ကြည့်ပေးပါအကယ်၍ကိုယ်တိုင်လေ့ကျင့်တဲ့အခါမှာမရတဲ့နေရာလေးတွေရှိတယ်ကျွန်တော်သင်ပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်ကိုပြန်ပြီးတော့မှမေးမြန်းပေးလို့ရပါတယ်အကယ်၍ကိုသိချင်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်ကိုလာပြီးတော့မှမေးမြန်းပေးလို့ရပါတယ်အကယ်၍ကိုယ်တိုင်လေ့ကျင့်ပြီးသွားပြီကိုလည်းအမှန်တကယ် Microsoft Word software ထဲမှာဇယားခွက်တွေကိုကောင်းကောင်းဆွဲတတ်နေပါပြီဆိုရင်တော့ဒီသင်ခန်းစာရဲ့ comment လေးမှာ DONE done ဆိုပြီးတော့ရေးခဲ့ပေးပါအောင်ခင်ဗျာဒါမှကျွန်တော်သင်ပေးတဲ့သင်ခန်းစာလေးတွေကိုဘယ်သူတွေကတော့အမှန်တကယ် like ပြီးတော့လေ့လာနေပါတယ်လေ့ကျင့်နေပါတယ်ဆိုတာလေးတွေကိုကျွန်တော်ကိုယ်တိုင်လည်းသိရအောင်လို့ပါအခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းထားလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ